မင်္ဂလာပါ누야디အရန်ပူတဲ့အတွက်အပူရှောင်မို့အတွက်ချောင်းတစ်ခုကိုကျွန်တော်ရတထီးတထီးမကြီးနဲ့သွားလည်မှာဖြစ်ပါတယ်ဂရိတ်ကြီးသွားကူပါလိုက်ကူပါဖြစ်ပါတယ်ဘယ်တော့မှတီးသွားမှာဖြစ်ပါတယ်ပြီးညာပဲချိုးရမယ်ကျွန်တော်တို့ဆမ်မူရိုင်းကူအကျော်လေးမှာပဲရှိတယ်ဒီရေကစားတဲ့နေရာပေါ့ရေလာကူးတဲ့နေရာโอเคအခုမြေတွေ့ရတဲ့အတိုင်းပဲကျွန်တော်တို့ဒီမှာကလေးတွေအများကြီးပဲကလေးတွေရေကူးဖို့အဆင်ပြေတယ်ဒီမှာလူကြီးတွေအတွက်အစားအသောက်လည်းရှိမယ်ဒီမှာရေတိမ်တဲ့အတွက်တဲ့9နှစ်အောက်3နှစ်အောက်ကလေးတွေပါရေလာကူးပြီးအဆင်ပြေတယ်သူကခရစ်ကသူကစပင်းအရှိတအရင်ကြိုက်တယ်ပေါ့နော်သူစပင်းရှိရှိထားတာကြိုက်တယ်ဒါသူရဲ့မွေးစပင်းမျိုးဖြစ်တယ်တစ်ခါမှကတုံးဝင်ညှပ်ဘူးပေါ့နော်နည်းနည်းအတူလေးညှပ်လိုက်ဟိုနားဒီနားညှပ်လိုက်တော့ရှိတယ်တစ်ခါတော့လုံးဝဒုံးတိညချရတာသူမို့လဲပေါ့နော်အဲ့ဆိုသူစပင်းအရှိတာအရင်ကြိုက်တဲ့ခလေးဖြစ်ပါပဲโอเคဒီဟာပါလဲဆိုတော့အမိုက်ပေါ့နော်စားတောက်တဲ့လူတွေကရေထဲမှာအမိုက်ပြစ်ချတာပေါ့နော်ကျွန်တော်ရဲ့တထေးမကြီး Grace ကသူအဲ့လိုမျိုးအမိုက်ပြစ်တာလုံးဝမကြိုက်အဲ့တော့အမိုက်လိုက်ကောက်ရအချင်းရှိပေါ့နော်ဒီမှာတော့ကိုထုတ်လေးနဲ့ကိုကကိုစားရင်တော့ကိုကကိုပြန်သိမ်းသွားရတော့အကောင်းဆုံးပေါ့နော်ဘောခွင်းဝင်အဲ့မှာဝင်ဈေးကြီးလို့အိမ်မှာဥထားတဲ့ပစ္စည်းတွေပဲတည်လာတာဖြစ်ပါလေ Grace ကသူ့ကိုရေထဲလွတ်လိုက်ပြီဆိုရင်ရေထဲလွတ်လိုက်တာနဲ့ငါးလေးတကောင်ဘဲလေးတကောင်လည်းမသိဘူးနော်သူ့ကိုလွတ်လိုက်နေသွားပြီအိမ်မှာလိုက်ဖမ်းရပြီ Hello bye bye ရာသီတို့လည်းရမ်းပူတယ်ပေါ့နော်ဆိုကလေးတွေလည်းလူကြီးဆော့တာရှင်းရှင်းပြောရရင်တော့ကျွန်တော်လာနည်းနည်းနောက်ကျနေပြီတကယ်ဆိုနေ့လည်းနဲ့နိုင်တော့နိုင်ခဲ့လိုက်ရင်တော့တော်တော်အဆင်ပြေတယ်ဘာဖြစ်လဲဆိုတော့ဒီမှာခုကိုပင်ဟိုဘက်ဒီဘက်အကုန်ရှိတယ်လေတော်တော်အဆင်ပြေတယ်ကျွန်တော်လာနောက်ကျတဲ့အတွက်နည်းနည်းအမြန်ဆော့ရတာပေါ့နော်အကလေသူရအကြိုက်ဆုံးဝတ်ဆုံးရေကူးပြီးဆိုရင်တော့ပါမဖြစ်ရေတူမဝတ်ဆုံးအေးရေတူမဝတ်ဆုံးအများနဲ့ဘယ်တော့သွားတည်ပေးရတယ်ရေကစားမယ်ဆိုရင်အဲ့ဒါနဲ့သူကစားရမှရေကူးကန်သွားရင်လည်းအဲ့ဒီရေတူမဝတ်ဆုံးနဲ့သူကူးလိုက်ရမှသူကချိန်နေတယ်သူရဲ့အကြိုက်ဆုံးလို့ဆိုဖြစ်ပါတယ်ဟောနော်ရေကစားတဲ့အချိန်မှာတခြားကလေးတွေတိတ်မရှိတော့ဒီအချိန်ဆိုတာညနေ 9:00 နာရီရှိပြီလေဆိုတော့တချို့ကလေးတွေပြန်ကုန်ပြီစောစောလာရင်ပိုအဆင်ပြေတယ်နော်ကလေးတွေကြာကြာကူးလို့ရတယ်ဝဝကူးလို့ရတယ်9:00နာရီနောက်ပိုင်းဆိုလည်းနဲ့အေးလာတော့သူ့လည်းကြာကြာမကူးစီစင်တော့ဟောနော်ကလေးတွေပိုင်တော့ကလေးတွေအတွက်တော့အဆင်ပြေတာပေါ့နော်လူကြီးတွေအတွက်တော့ပြီးရပဲပေါ့လုပ်ပစ်လိုက်တာနဲ့ရေသူမကဟိုးပင်လဲပြမှာရှိတဲ့သူရေသူမနန်းတော့ပြန်ပြေးသလိုပဲလိုက်ဖမ်းနေရတယ်လို့ပူတဲ့အချိန်မှာပေါ့နော်အခုရှောင်းမိုးအတွက်မိသားစုတွေတငယ်ချင်းတွေပေါင်းသိနေတဲ့ဒီမှာလာပြီးတော့လာရောက်ရေစိမ်စားတောက်လို့ရပါတယ်ပေါ့နော်ဒီနေရာလေးတော့မက်ချလောင်းချောင်းလို့ခေါ်ရတာပေါ့နော်Say hello from here. Hello. Hello. What are you eating? Show me, show me. ဒါတော့ကျွန်တော်တို့ရဲ့အမကေတီကကျွန်တော်တို့အတွက်စာဖို့ဆိုပြီးထည့်ပေးလိုက်ပါတယ်။ဆိုတော့ကျွန်တော်အမကေတီကိုကျေးဇူးတင်ပါတယ်။ကျွန်တော်ကကုစွဲကြော်လဲကြိုက်တယ်နော်။ Grace ကပါကြိုက်လဲဆိုတော့ခောက်ဆက်ကြော်အရင်ကြိုက်ရထက်မှာပါတယ်။ပြီးရင်နောက်ပြီးတော့ဒီမှာမြေပဲကျွန်တော်ကကြိုက်ပါနော်။ Grace လည်းကြိုက်တယ်။ဆိုတော့ဒီမှာမောင်ထက်စွာပဲစားစရာမရှိတော့တာလေနည်းနည်းစကားပြောလိုက်ပါအောင်ကျေးဇူးတင်ကြောင်းကျေးဇူးတင်ပါတယ်ဝ
โอเคงี้จะจ่อพี่တော့ไอ้เล็กยောက်มาเว้ยปีไหนไม่ซ้อมน่ะเยกุพี่ส่วนไผ่สาไปเลยคลิปเนี่ยลูกจี้นี่เลยเลยเยกุพี่ส่วนไผ่สามาเว้ยซ้าจิมาเว้ยสรุปปีตันตระอซ่าๆบ่เนาะเตตระซ่าๆสรุปอะแล้วยูยาซ่าๆบ่อันเนี่ยมายောက်ได้ซ่าๆเลยสรุปชอบเลยไอ้ลูกใดเนาะซ้าจิมาเว้ยเนาะลูกจี้นี่เนาะซ้าตีตาเว้ยเอ่อหาไฟลงเลยนะ Yes. Okay. Oh. Hey. No, please. Be careful. Be strong. ဒီဖြစ်နေဘောကချုပ်လိုက်ပါတော့ဆိုပြန်ပါပြီလူလည်းကုန်ပြီအချင်းတန်တွေကြတော့တာဖတ်နေရောက်ခဏတွန်းလိုက်ရပါတော့ဘာလို့ပါမလဲနော်ကဲကုစင်ကျွန်တော်တို့ပြန်ပါပြီမိုးလည်းချုပ်နေပြီဒီဗီဒီယိုကိုဝင်ရောက်ကြည့်ရှုအားပေးတဲ့တင်ငင်ချင်းမိတ်ဆွေများအားလုံးအထူးကျေးဇူးတင်ပါတယ် Thank you